你干嘛哩？嘿，都没压力，不打啥的啦。你哦哩，买钱了收他啦，都要来那那么的家的嘛，你买米没呢？哎妹，你讲差不多有毛钱的啦，毛，看你为毛毛没比啦呗。哦，那妈的开家都是下边，你叫你大多差不多，叫你大妈，妈咪老有叫你啦，嘿，哎呀，我也不买，也老买，肯定接受呀，好嘛，我最毛那的。 เขาเลยไปเนาะไม่เลิกดีเปล่าไปเลยสอที่ตัวกูจะไม่ซีดีภาษาหนีกงเนาะที่ไปอยู่มาต้องเจอหน่องเขาเลยเด็กตัวกูสาวมาไม่มีกว่าเวทานี่ต้องจะสาวมาไม่ก็สาวคนนี้สาวมาไอ้ตัวกูไปอาเทิดหาบ้านเขาเย็นเดือนสักการมาสุดเลยเนาะแต่เขาเลยนี่เนี่ยยังโอ้โหมากมาเลยมีเกี่ยวนี่เนี่ยเดียวสาวมาเลย ใช่ปีรอนั่นแย่ยาวลงมาเว้ยมึงก็เวลาไปเลยดีเราถ้าวันนี้ซาเฟ่กันเลยใช่กูรอพิเศษนานเลยแต่ไม่รู้ซาเย่เดี๋ยวเช้ามาใครจะไปรู้ตัวมาเลยไม่ติดหูบ่เนาะโอ้คือดีสิ่งเดียวแม้แต่อาชีพเดียวมาเลยไปกูตัวมาละถ้ามาโมยเลยทุกอย่างที่เขาสูญเสียตอนนี้เจ้าเช่นนั้นสิ่งเดียวตัวมาละกูโก้ติดมือเตะกูเดียวไอ้มาดามไม่โมโน่ที่ กวางกูรู้อันนี้เปลี่ยนอันนี้เปลี่ยนใครจะเล่นเล็กเท่ไปเลยค่ะจะรอแต่เท่ไปเนี่ยเวลาใครจะเอาประมาณสี่เมียวหลายแค่ตาเราเท่าไหร่เนี่ยน่าสงบน่าสงบแค่มาบอกตัวเนี่ยสักสักหน่อยเราที่ใจใหญ่ไอเซนิสโลชีตอนนี้ก็เป็นแม่เป็นแม่เลยน่าสงบมาบอกดีจักรดีจักรยังน่าสงบแค่ตอนนี้ก็มาเล่นเป็นแม่หน้าเลยแต่แม่เลยเจนให้อายมุผมว่าตะขาเลยไปใหญ่เลยจ้ะแต่เสียงไอแต่เสียงตะขาไปใหญ่เลยจ้ะ แต่เสียงไอแต่เสียงตะขาไปใหญ่เลยจ้ะใช่จะมาหรือมาเฮ้ยลุงอ่ะผมว่าไอยังน้องสุรุชินักข่าวต้องหาเป็นยังไงบ้างเพราะลูกตะขาไปเป็นใหญ่บ้างผมนี่อ้าวอายอะไรล่ะมาใหญ่เนี่ยพี่ใส่ยังกูว่าเลยปูกันใส่ปูจะเด็กขาจ้ะมาเลยน้องตะขาเราใช่ยังบ้างล่ะมาไม่ใหญ่เนี่ยหรอใหญ่เนี่ยเพราะว่าลูกเนี่ยเงาตะขาไปใครน่ะเลยลูกโอ้โหโม่โม่โชว์เนี่ยพี่เลยโม่โชว์เนี่ยตัวพาเลยเปลี่ยนอะไรแค่เพื่อมาสุดโอ้ทำไม่ใ
အဲ့ခန်းလေးကိုကြိုက်ပါတယ်။အာသူ့ရဲ့တတို့ကတော်တော်ခိုင်းတာ။ဘာမှမဟုတ်တဲ့အဲ့သူ့ရဲ့တတို့အမမရအောင်တတို့တင်အောင်သူတော့အေးစစလေးပဲ။အမတတို့လေးတင်လိုက်အောင်။ဟဲ့ဘယ်လိုတတို့ကိုတင်ရမှာလဲ။ဘယ်နေရာလေးမှာမျိုးလုံးလေးကိုတင်လိုက်အောင်။ပြီးရင်တခါကျတော့ရှိသူကလေးလေးသေး flow ကိုတတို့တင်ခိုင်းတာရှိရဲ။အဲပြီးလို့ရှိရင်သူကမျက်နှာဘေး ID နဲ့တတို့တင်ခိုင်းတာရှိရဲ။မျိုးလုံးအကြည့်တွေမှာတတို့တင်ခိုင်းတာရှိရဲ။အဲ့လားလေးတွေပေါ့သူ့ရဲ့တတို့ကတော်တော်ပင်ပန်းတယ်။ဘုံနာမတခါကျလို့ရှိရင်ရိုက်ပြီးအမလေးကြောက်လိုက်တာဒေါ်ထဝရီရဲ့ကြောက်လိုက်တာအမအမမျက်လုံးယူကြောက်ယူတာဟဲ့အဲ့ဒါငါ့ရဲ့ပုံမှန်မျက်လုံးပဲငါအပြင်မှာကျတော့အမအပြင်မှာကျတဲ့အခါကျတော့ဒီတခြားအလူရှင်တွေနဲ့စကားပြောရတာရှိရဲ့ခလေးတွေနဲ့နေရတော့အမြင်နဲ့စိတ်ကနူးညံ့နေရပါတော့အဲ့ခါကျတော့သူများကိုအဲ့လိုမျိုးပြောရဆိုရတယ်လေတိတ်ပြီးတော့မရှိတော့ဘူးဆိုတဲ့အခါကျတော့သူတို့လည်းတိတ်မတွေ့ဘူးတာပေါ့နော်အဓိကမှရိုက်တဲ့အခါကျရင်မျက်လုံးမှာခုမှတော့အဲ့လိုဒီမျက်လုံးပြူတာလားဘာလားပါဝါတစ်ခုရှိရလားတော့မသိဘူးမျက်လုံးကအဲ့လိုမျိုးပေါ့နော်သူတို့အဲဟုတ်တယ်ဟုတ်တယ်ဟုတ်တယ်အဲ့လိုမျိုးအဲ့ဒါခုမှသတိထားမိတာပေါ့နော်အဲရှိနိုင်တာပေါ့ဒေါက်တာဝီလိုမိန်းမမျိုးကအပြင်မှာလည်းတကယ်ရှိနိုင်တယ်ဟုတ်တယ်မယောက်ျားအမောင်လေးကမောင်လေးကကိုယ့်ရဲ့မောင်လေးမဟုတ်ဘူးသူကအဲရှိတယ်အဲ့ခါကျတော့ယောက်ျားအထင်မြင်လွဲရတယ်အဲ့လိုမျိုးတွေပေါ့နော်အဲ့လိုမျိုးကြားထဲမှာပေးတဲ့ကိုအထင်မြင်လွဲအောင်နေလောက်ရတာဟာလေးရှိတယ်ဆိုတော့မောင်လေးရတဲ့တိုက်ကလာတဲ့လူကန်ကောင်းလေးတဲ့အမနဲ့ကိုရင်းနေရလေမောင်လေးကိုအလိုလိုက်မှာပေါ့မောင်လေးရိုက်တာလေးကအဲ့ချားထဲမှာခီဖြစ်အောင်လဲသွားရတယ်ဟာတာအခန်းလေးလဲပါတယ်အဲဟုတ်တယ်ကိုရဲ့ဘာကိုတော့အတီလုတ်လိုက်တာပဲဒါပေမဲ့အဲ့လိုဟာတာဖြစ်ရမယ့်အခန်းလေးနေအတီပေါင်းတဲ့ဟာတာအခန်းလေးလည်းအရှုံးဖောက်ပြီးလုတ်ထားရလေးပါပါတယ်အဲမောင်မာလည်းအဲ့လိုဟိုဟိုလိုမျိုးပေါ့ဒီမာနာကြီးရဲ့အခန်းကြီးကတော့ရိုက်ပါလေဒါပေမဲ့ဒီကျမကမဟေတီမာတော့လုံးဝ fan စစ်စစ်ရိုက်ထားတယ်အခုဒီမှာဆိုလို့ရှိရင်လည်းဒီတိုင်းပဲအဲကျမကမဟေတီနီပါကွာအဲ့လိုမျိုးဟိုအဲ့ ID ကိုထည့်ရတာဆိုတော့ဒါဒုတိယအကြိမ်မြောက်အောင်တင်းနေပြန်ဆုံတာပေါ့နော်ဟုတ်မုံမှာပေါ့ဒါပေမဲ့အတိကထပ်ဝရီကိုမုံကျင်သလောက်မုံခိုင်နေဝင်မမုံပြီးတာပဲဒီလိုတောင်းပြီးတော့တတလုံးလက်ဆက်တာတွေကြက်တန်းကကြက်လိုက်တော့အဲ့တော့ဒီနေ့ surprise တွေ့ရဲ့ဟုတ်ဝင်းနေ surprise ကဒါအောင်တိဟိုလေကျေးဇူးအများကြီးတင်ပါတယ်မဟာအောင်လည်းကျေးဇူးအများကြီးတင်ပါတယ်သူတို့တွေကတကယ်ကိုမင်းသားမင်းသမီးတွေလှုပ်တဲ့အခါမှာအလုပ်သဘောရဆက်ဆံတာမဟုတ်ဘဲနဲ့မိသားစုလိုမျိုးဆက်ဆံတာဖြစ်တဲ့အတွက်ရင်ထဲမှာနှွေးထွေးမှုလည်းရမ်းရတယ်ကျေးဇူးလည်းအများကြီးတင်ပါတယ်အခုမှပွဲဖိတ်တယ်ပွဲပေါ်တက်စင်ပေါ်တက်စကားပြောပြီးပြီးသွားတယ်ဆိုတော့အလုပ်သဘောရဆက်ဆံတာမဟုတ်ဘဲနဲ့ဝင်းနေဆိုတာမနေ့ကလည်းပြီးသွားပြီဒါပေမဲ့သူတို့အနေနဲ့ကို့အမပဲဆိုတော့စိတ်ကလေးနဲ့ပျော်ရှင်အောင်လုပ်ပေးတယ်ဖန်တီးပေးတဲ့အတွက်လည်းတကယ်ကိုလှိုင်လဲရင်ထဲကနေနှွေးထွေးမှုတွေခံစားရပါတယ်လို့ပြောချင်ပါတယ်
အိမ်ဝဲမတရားလို့မြင်းမြတ်ကိုဖတ်ပြီးတော့နောက်ဆုံးခန်းပေါ့အဲ့ဒါဆိုရင်တော်တော်ရှက်ရပါတယ်သူနောက်ကနေခါကြီးတင်းဖတ်ပြီးတော့တညာလုံးနေငေါ့လှုပ်ရှင်လာလှုပ်ပြီးတော့မှာပါရှက်စရာကြီးပေါ့နော်ရှက်တယ်အိမ်ခန်းကြီးရတယ်ဒါပေမဲ့လည်းအဲစူးစမ်းပြီးတရုပ်ဆောင်ထားပါတယ်ဒါပေမဲ့ဒီအချိန်မှာတော့အခုပြန်ပြီးတော့လောက်ရတဲ့အချိန်မှာဒီအခုအသက်ရွယ်နဲ့လောက်ရတဲ့တဘာကြောင့်လဲပါမှာပေါ့နော်အိုက်တင်ကြောင့်လည်းနည်းနည်းပို့ပြီးတော့နားလည်လာဖြစ်တဲ့အတွက်လောက်ရတာအဆင်ပြေပါတယ်အဲ့ဒီကောင်စူးစမ်းကြည့်တယ်မိမိခါရပြောတယ်တဲ့ဟုတ်တယ်အဲအဲ့လိုလှမ်းစုတယ်လေလှမ်းစုတယ်နေပါလို့အဲ့လိုမျိုးစုတယ်လှမ်းနေပါလို့ရိုက်တာလဲဘောပါဆိုဟိုမချက်ဘူးလားဘောသူတော့တော့အဲ့လိုဟိုကိုကတော့ကြတော့ဝါနာပါတဲ့ခါကျတော့ဟိုကကောင်းတဲ့ကို့ပေးတဲ့ဆဲရုပ်ကိုအကောင်းဆုံးပြုဆောင်လိုက်တာအဲအဲ့လိုတော့ထောက်လို့ရေးပိုင်းတော့မလုပ်သေးပါဘူးဘာလို့လဲဆိုတော့ဒီအတွက်ကုန်ကြမဲ့ဈေးတွေပတ်စံတွေအကုန်လုံးကဒီပိုင်းကိုမတုံးချင်တော့ဘူးခလေးတွေအတွက်အခုဆောက်ရမယ်မြေကွက်ဝယ်ထားတယ်အတုံးတက်ဆောက်ရမယ်ကစားခွင့်တွေဆောက်ရမယ်အဲ့အတွက်ကိုပဲအားထည့်ထားပါတယ်ဒီလေးတို့မိမိဘဝနဲ့ပဲကျက်တည်နေပါလားဟုတ်ပါတယ်ဒီဇလန်းနဲ့ကိုကြည့်ရစင်တာသမီးအသားသမီးပုံမှန်ထားတဲ့မြေတားတရားတွေကအာမခံရိမ့်ရိမ့်အာမခံရ